မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့ကာလအတွင်းတည်တံချမှတ်ခံရမှုလုံးဝအစိုးရဖွဲ့မြင့်တက်လာတယ်လို့နိုင်ငံတကာလူချင်းချမ်းသာခွင့်အဖွဲ့ MSD International ကထုတ်ပြန်လိုက်ပါတယ်။နိုင်ငံတကာလူချင်းချမ်းသာခွင့်အဖွဲ့ AI ရဲ့အဆိုအရမြန်မာနိုင်ငံမှာ2020ခုနှစ်တုန်းကတည်တံချမှတ်ခံရသူ2ဦးသာရှိခဲ့ပြီးစစ်တပ်အာဏာသိမ်းတဲ့ကာလအတွင်းတည်တံချမှတ်ခံရသူအယောက်90အထိအစိုးရဖွဲ့မြင့်တက်လာတယ်လို့ဆိုထားပါတယ်။ဒါပြင်အာဏာသိမ်းစစ်တပ်ဟာအရက်ဖက်အမှုကိစ္စတွေကိုစစ်ခုံရုံးနေထလွှဲပြောင်းပေးနေသလိုအမှုတွေကိုအပြည့်အဝမချားနာတာအယူခံမပေးဘဲတည်တံချမှတ်နေရလို့ထုတ်ပြန်ကြမှာဖော်ပြထားပါဗျ။အရက်သားပြည်သူတွေကိုစစ်အုပ်စုကခိုင်းစေတဲ့အတိုင်းစင်ကျင်လို့တရားမရှိဘဲတည်တံချမှတ်နေတဲ့တရားသူကြီးတွေအနေနဲ့နောက်တစ်ချိန်မှာပြန်လည်ပြီးစစ်ရမယ်လို့လူ့ခွင့်ရေးလှုပ်ရှားသူတူကပြောပါဗျ။စစ်အုပ်စုရဲ့စေခိုင်းသမျှတရားစီရင်ရေးကိုကင်တွယ်နေတဲ့ဒီတရားသူကြီးတွေစစ်အုပ်စုအပေါ်ကနေအမိန့်ပေးသမျှလိုက်ပြီးတော့လောက်ကန်ဆောင်ရွက်နေတဲ့တရားသူကြီးတွေဟာလည်းနောက်တစ်ချိန်ကျရင်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့တောင်းရင်မှုတောင်းပန်ခံမှုအပြည့်ရှိရမှာဖြစ်ပါတယ်။အထက်ကခိုင်းစေလို့အထက်ကခိုင်းလို့လောက်ရပါတယ်ဆိုတာမျိုးစင်ကြေပေးလို့မရပါဘူး။ဒီနေရာမှာပါဝင်ပတ်သက်ခဲ့တဲ့သူတဦးတယောက်ချင်းအားလုံးဟာတစ်ချိန်မှာပြန်လည်ပေးဆက်ရပါမယ်။အာဏာသိမ်းစစ်ကောင်စီကနိုင်ငံတော်မှာဖမ်းဆီးထားတဲ့သူတွေကိုအင်းစိန်ဗဟုအကျဉ်းထောင်နဲ့စစ်ခုံရုံးတွေကနေတည်တံချမှတ်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့မေလ18ရက်နေ့ကလည်းရန်ကုန်တိုင်းလှိုင်သာမြို့နယ်ကကိုရဲမင်းနိုင်ကိုစိုးမို့ကိုတန့်စင်ကိုတီဝကိုဆန်ရှိကိုအသေးလေးနဲ့မအေးမင်းအပါဝင်လူငယ်9ဦးကိုစစ်ခုံရုံးကနေအကြမ်းဖက်မှုတိုက်ဖြတ်ဥပဒေပုံမှန်54နဲ့တည်တံအမိန့်ချမှတ်ထားပါသေးတယ်။နိုင်ငံတော်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်ဖမ်းဆီးခံရသူ1000ကျော်ရှိပြီးအဲ့ဒီထဲမှာ1000ကျော်ဟာထောင်ဒဏ်ပြစ်ဒဏ်နဲ့ချမှတ်ခံထားရတယ်လို့နိုင်ငံအကြီးအကဲများကကူညီဆောင်ရှောက်ရေးအသင်း AAPB ကထုတ်ပြန်ထားပါတယ်။